တိုင်းတပ်ပြည်သူလူထုအပေါင်းတို့ခင်ဗျာဒီနေ့ဟာနှွေဦးတော်လည်းကာလ3နှစ်ပြည့်မြောက်တဲ့ကာလကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်ဒီနေ့ဒီအချိန်ထိစစ်အာဏာရှင်စနစ်အမြင့်ပြတ်ချုပ်ငြိမ်းရွတ်အတွက်အသက်သွေးချွေးနဲ့မိမိတို့ရဲ့ဦးအိမ်စစ်စင်ကိုစွန့်ပြီးတော်လည်းတိုက်ပွဲဝင်ခဲ့ကြတဲ့တိုင်းတပ်ပြည်သူလူထုအပေါင်းကိုကျွန်တော်အနေနဲ့အလဲနဲ့ထားဦးညွတ်ကြောင်းပတ်မဦးစွာပြောကြားလိုပါတယ်ကျွန်တော်တို့တိုင်းတပ်ပြည်သူလူထုအပေါင်းဟာကြံ့ကြံ့ခံတော်ဇွဲနေပေအနစ်နာခံတော်စွန့်လွတ်စွန့်စားခြင်းစီလုံးတော်ညီညွတ်ချင်းတွင်နဲ့တော်လညေတက်လုံပြင်းပြစွာရှောက်လန်းလာခဲ့ခြင်းကြောင့်ထိုက်တင့်တဲ့တော်လညေအောင်ပွဲတွေကိုမျက်ဝါးချင်းချင်းမြင်တွေ့နေရပြီဖြစ်ပါတယ်ဆက်လက်၍လည်းယခုနှစ်2024ခုနှစ်အတွင်းမှာနှွေဦးတော်လန်ရဲ့လှိုင်းရဲ့အမြင့်မာဆုံးသောဒီရဲ့လှိုင်းအတက်ကာလအတွက်ကိုထပ်မံရောက်ရှိလာလိမ့်မယ်လို့ပြောချင်ပါတယ်ဆက်အာနာရှင်စနစ်စူးကိုအမြင့်ပြတ်ချုပ်ငြိမ်းစေဖို့မိမိတို့အတက်ကိုအနန်ပေးဆက်ခဲ့တဲ့ချဆုံးသွားတော်အာဇာနည်တရေကောင်းအပေါင်းကိုနှွေဦးတော်လန်ရဲ့တမိုင်းမှတ်တိုင်တွင်တဲ့အတူလေးစားစွာဂုံပြုတ်ဦးညွတ်ကြောင်ပြောကြားခြင်းပါတယ်တိုင်းသာပြည်သူလူထုပေါင်းတို့ခင်ဗျာကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့နိုင်ငံရေးအရာဘုံတဘောတူညီချက်ရရှိအောင်ပြည်သူလူထုထက်ကကိုစားပြုပေါ်လာတဲ့နိုင်ငံရေးအစိုးရအဖွဲ့ကြီးတွေနဲ့တူညီသောဘုံရည်မှန်းချက်တွေချမှတ်ပြီးနှွေဦးတော်လည်းရေးကိုခြေတက်နေကြပါတယ်၎င်းနိုင်ငံရေးအစိုးရအဖွဲ့ကြီးထဲမှာNUCC, CRPH, APAWUN, တဆရာမြေပြင်တပိတ်အင်အားစုများနဲ့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရတို့အကြားနိုင်ငံရေးပဋိညင်တွေကိုခိုင်မာတဲ့ခိုင်မာအောင်စုစည်းထားကြပြီးဖြစ်ပါတယ်ဆက်လက်ပြီးဖြစ်ပေါ်တိုးတက်ပြောင်းလဲလာတဲ့နိုင်ငံရေးဖြစ်စဉ်နဲ့အတူလိုက်လျောညီထွေဖြစ်တဲ့နိုင်ငံရေးနည်းပြဟာတွေကိုချက်ထွေလှုံ့ဆော်ဖို့အတူတကွဝိုင်ဝန်ကျူးစားတဲ့ကြောင်းအသိပေးချင်ပါတယ်။အနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်ဆောက်ရေးအတွက်အရေးကြီးဆုံးနိုင်ငံရဲ့အခြေခံမူတွေကိုဖက်ဒရယ်ဒီမိုကရေစီပြည်နယ်အပိုင်းတည်နဲ့နှစ်မှလည်းအတည်ပြုပြဋ္ဌာန်းထားပြီးဖြစ်ပါတယ်။နှွေဦးတော်လန်ရဲ့အတွင်းမှာတိုင်းဒါမဟာမိတ်တပ်ပေါင်းစုနဲ့ခုခံတော်လန်စစ်ရဲ့ရှေ့တူခြေလန်းတွေခက်မြန်မြန်တက်လန်းနိုင်အောင်ကျူးစားနေပါတယ်။အခုဆိုရင်လေတော်လန်စစ်အချိန်ကဟုန်မြင့်လာတာနဲ့အတူမြို့သိမ်းတိုက်ပွဲတွေရဲ့အောင်မြင်မှုဟာတလှိုင်းပြည်တလှိုင်းထတ်တူမြင့်မာလာနေတယ်ဆိုတာအလုံးတွေ့မြင်နေကြပြီဖြစ်ပဲလို့ယုံကြည်ပါတယ်။နှွေဦးတော်လန်ရဲ့အတွေ့ကတိုင်းဒါမဟာမိတ်စစ်ရေးတပ်ပေါင်းစုလိုက်လုံးဟာအာဏာရှင်ရဲ့အာဏာစနစ်ကိုတူးလန်ဖြိုဖျက်နိုင်တဲ့အထိအင်အားကြီးမားတယ်ဆိုတာကျွန်တော်တို့အလုံးပြည်သူလူထုနဲ့အတူလက်တွေ့တက်တက်ပြပြဖြစ်ပါလေဆက်လက်ပြီးတော့ခုခံတော်လန်စစ်ရဲ့စစ်ရေးရမှန်းချက်တွေပြည်မိတဲ့ထက်ပြည်မိအောင်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့မိမိတို့တော်လန်ရဲ့ကိုခံအားကိုမြင့်တင်ထားပြီးကြောင်းအတိပဲပြောကြားခြင်းပါလေတိုင်းဒါပြည်သူလူထုအပေါင်းတို့ခင်ဗျာနှိုးတော်လန်ရဲ့၃နှစ်မပြည့်ခင်အချိန်အတွင်းမှာပဲရှမ်းပြည်နယ်မြောက်ပိုင်းဧရိယာကိုဗဟုပြုပြည်ဖြစ်ပေါ်လာခဲ့တဲ့မြောက်ပိုင်းမဟာမိတ်တွန်းဖွဲ့ရဲ့တဆယ်နှစ်ခွန်စစ်စင်ရေးဟာနှွေဦးတော်လန်ရဲ့ပူတွဲအောင်ပွဲဖြစ်ပတ်ယူရမှာဖြစ်ပါတယ်။နှွေဦးတော်လန်ရဲ့အောင်ပွဲနဲ့တိုင်းရင်းသားတော်လန်ရဲ့အောင်ပွဲတွေဟာအပြာအလံထောက်ကူပြုနေတယ်ဆိုတာထင်ရှားပါတယ်။ကျွန်တော်တို့ဟာနိုင်ငံရေးအရာမဟာဗျူဟာခြေလှမ်းတွေကိုမတွန့်မဆုတ်တလန်အကောင့်တွေဖော်နေတယ်လို့စစ်ရဲရခုခံတော်လန်ရဲ့စစ်ကိုလေအရှင်းအဟုန်မြင့်အောင်ထတ်တူလှုပ်ဆောင်နေပါတယ်။ဒါအပြင်ခြေပြန့်တော်လူထုလူရှာမှုနဲ့အတူနိုင်ငံတကာအတိုင်းဝန်ရဲ့ဖြည့်အားနဲ့စစ်အာဏာရှင်ကိုအသက်ရှူပေါက်ပိတ်ဆို့နိုင်အောင်အစွမ်းကုန်ကြိုးစားနေကြပါတယ်။မြောက်ပိုင်းမဟာမိတ်တုံးဖွဲ့ရဲ့တဆယ်နှစ်ဆခွန်စစ်စီရဲ့စတင်ပြီးဒါကနေဆိုရင်နိုင်ငံတော်ဟန်ချက်ညီစစ်စင်ရေးတို့ကြောင့်အခုဆိုရင်မြို့ပေါင်း30ကျော်ကို
Lumiao area pian, online kebi pibare. A jampet sekonsi ye, das kanji ne bong lea jogule, toses and dakai bi, ding by tana bi pibare. Da bien, a ye bade, neza piachos kanto gule, ting ting, ting chok, ding by nai kebi pide, sora, ding bia chimbare. Tainda Mohammed se ye da bonsu de, no udolan ye laigo. Bombsadbi, Yashi de Lunyo Neme, Tinchau Neme du Male, Federal Democracy, Chekan Mundugo, at that tubo, Satin, Losong Nebi, Pibare. Dabin, Noi Odolanye, a Chekan, Santan Budu Pide, Dandu Nimiamu, Lulamu, Gubai Biadakun, Abawun, Democracy Ne Lukunye Dugo, Ama Kanche, Shiswa, Umit, Dinai Ong, Janaru Alung. Why won't you say that? Jabare? Kukandolan zit omba yala ya, tribola ne de, neme du ma, be du ucho ye yandiago, san ne de ja accounte pony jabare, da du ha, chano ru, dainda be du lutu ye, at that tui chune, yinni ya yu tade, omba yala pijang, den biachimbare, dainda be du lutu bondo kumia, Kukandolan, see ye lai long to ye, Jima, Jebian, Larane, and Mia. Sit gongzi, let out, sit boo, sit that do ye, sit that ye ya, just in muha, alun amen, dita, tinsha lavare. Sakan sun qua, twibi mu abien, lende cha, nyan kamu do yale, mia de tet, mia biala dago, do chaya bare. Da abien, da yin dan ma la, lende cha, nyan kanchine, do talk. Shombe chin to her. A thicker Myanmar said that Tamaima, Mo Jones Bula on Yabia Binta Lanedago, do ya bade. A jump had said that yet, Gong Song Bennet, Ouchie, Daka ye said that to a jar, Yongji Moonet, a main analina muhale, Yu Yui Ladago, do ne ya bade. Be do yin quigo, Kulung Lade, Sibu said that to her. Kukan Dolan ye said to ma, the ye ying net. Dula Nedagule, Duniabade. Daduha, Lutu Debaye Omin, Mo Omboy to Pijang, Bioja Lubade. Janaru Mudan Yu Ye Suya, and then it Simande Mudan Yu Diego. Yabu, Tainda, Gongsong Ah Lune, a dude go, why won't this out Nejabade? Matu Goy Biade, a la dia do go, Minbi, Lumu so alike, Dantu Yi do, a con ye do go. Ama can chat benide, Lu a poesi, disownable, ye tabare. Janaruha, Dolan ye a duma, disown ye a ludugo, the bianedi, Losong nedalu, and now got nagan dima, Bedebeka a tedugo, tama mo bow bowsebu, Amyo mi shishine, Juza ne jabare. Nui udolan ye, Alun galama, Piatan yame, Jagala. To go beyond ye season to go. Sonnet the jack, chamatabi pibale. Dabin, be do lutu ye, a dead o in season go. Gagway, song shabune, lutu ha, lended begane. Can look be a makan shido, sick lung trumo yashipu. Gong munde sonnet gong to saw ye ha, a lunma yeji de lu, biochambare. Lutu ha, wawa lenin sado ne tabu, lululu. And now she had kinking net, Lula Lunchunzoa, Tola, Loka Nebu, Lubare. Dabien, Mimi do ye, Boa Digbego, Lenetswa, Sharpu di Sonebu, Bamunjin gong pitun ye net, Sanit gong pitun ye ha, Janoru alone, the same bade, No Udolan ye alone galama, Janoru bidu lutu ha, Kukan dolan sine, a deepungo, Jie Jie Bian Bian. Hansana kun shibu lubare. Edi duet. Janaru a mutani ye suya nene. Tun tun tide. Juzane jajang. Bioja lubare. Tainda bidu lutu bonukumia. Janaru a mutani ye suya ne lutune. The daddy bonsat type when dolan. Neda go melum yababu. No udolan ye ye. No sum bandaiha. Lutu ye lulat. Kunne. Lutu ye, a juicy wada, pibare. Federalism in it, democracy is in it, lutu ye, lula kungo,
အမခန်ချက်ပေးထားနိုင်တယ်လို့လူထုရဲ့ကျိုးစီးပွားကိုလည်းပေါ်ဆောင်နိုင်တဲ့စနစ်တွေဖြစ်ပါတယ်ဖြစ်ထွန်းလာမဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်ထားအမခန်ချက်ရှိတော့လွတ်လပ်ခွင့်နဲ့လူနေမှုအစဉ်တိုင်းမြန်မာစွာမိမိတို့လူသားဘဝကိုယက်တီရှင်းတန်းနိုင်မဲ့အတိုင်းဝန်ကောင်ဖြစ်ထွန်းရေးကိုရှေ့ရှုရပါတယ်ဒါဖြင့် ဒေတာတွင်နိုင်ငံသူနဲ့နိုင်ငံတကာအတိုင်းဝန်ကြားလွတ်လပ်စွာကုလူဆက်ဆံမှုတွေပြုတ်နိုင်တဲ့လူအတိုင်းဝန်တစ်ခုကိုထူထောင်ပေးနိုင်ရမှာဖြစ်ပါတယ်။ຫນွေဦးတော်လန်ရဲ့အင်အားစုအားလုံးဟာနိုင်ငံတကာအတိုင်းဝန်ရဲ့ကိုယ်ညီမှုတွေကိုရရှိတယ်လို့နိုင်ငံတကာနိုင်ငံသူရဲ့အားပေးမှုကိုလည်းကောင်းစွာရရှိထားပြီးဖြစ်ပါတယ်။နိုင်ငံတကာအတိုင်းဝန်နဲ့ဂုဏ်သိက္ခာရှိသောလူထုတော်လန်ရဲ
ါတယ်ဒါအပြင်အကျန်းဖက်စက်တရဲ့စစ်ရဇဝမှုနဲ့လူသားမျိုးဆက်အပေါ်ကျွလွန်တဲ့ပြည်မှုတွေကိုနိုင်ငံတကာအတိုင်းအဝန်ကအရေးယူဆောင်ရွက်မှုတွေပုံမှုရှိလာလိမ့်မယ်လို့ယုံကြည်ပါတယ်ကျွန်တော်တို့တိုင်းဒါပြည်သူတရက်လုံးဟာဒီမိုကရေစီရဲ့ထိုက်တန်တဲ့ပြည်သူလူထုဖြစ်တယ်လို့ကိုယ်ကျမကိုပြဋ္ဌာန်းပိုင်ခွင့်နဲ့ထိုက်တန်တဲ့တိုင်းဒါပြည်သူလူထုတွေဖြစ်တယ်ဆိုတာချင်းချင်းရှားရှားတွေ့ရမှာဖြစ်ပါတယ်လူချင်းဝတ္တခါကိုတန်ဖိုးထားလေးစားတဲ့နိုင်ငံတကာအတိုင်းအဝန်ဟာစစ်ရဇဝမှုကျွလွန်တဲ့အချမ်းဖက်စစ်ကောင်စီကိုအရေးတရူလူရသွေးတာမျိုးလုံးမမဟုတ်ဘူးလို့ပြည်သူလူထုတရက်လုံးကယုံကြည်နေကြပါတယ်တိုင်းဒါပြည်သူလူထုအပေါင်းတို့ခင်ဗျာအချမ်းဖက်စစ်ကောင်စီရဲ့အာဏာပဟုအခြေဟာလူထုတိုက်ပွဲရဲ့ဒဏ်ကိုခံနိုင်ရမရှိဘူးဆိုတာထင်ရှားပါတယ်စစ်အာဏာရှင်စနစ်ကိုထောက်ကန်ထားတဲ့တောက်တိုက်တွေဟာတဖြည်းဖြည်းရွေရွေပြည့်စည်လာနေပါတယ်ကျွန်တော်တို့အနေနဲ့စစ်အာဏာရှင်ရန်တရားကိုအပြည့်အစုံဖြူဖြတ်ပြီးချိန်မှာစစ်အာဏာရှင်စနစ်ရဲ့အမွေဆိုးတွေကိုအသည့်တရားတတိတရားနဲ့ကျော်လွန်ဖြတ်သန်းနိုင်ဖို့လိုအပ်ပါတယ်လနကခုခံတော်လန်စစ်ဆိုတာအရင်နေ့လေကြီးတယ်လို့ပဲဆက်မြုံနှံထားမှုတွေလည်းကြီးမာလာပါတယ်။ဒါကြောင့်တော်လန်ရဲ့အင်သားစုအချင်းချင်းညီညွတ်ရေးဟာအရေးကြီးတယ်လို့မိမိတို့ရဲ့အတ္တကိုကြော်ပြီးပဋိပက္ခအလွန်တိဆောက်ရေးကာလတွေကိုအမျော်မြင်ရှိရှိနဲ့ဖျက်သားနိုင်ဖို့လိုအပ်ပါတယ်။တော်လန်ရဲ့အင်သားစုတွေများပြားချင်းသာတစ်ဖက်မှာအင်အားဖြစ်တယ်လို့တဖက်မှာလည်းနိုင်ငံရေးမိုင်းဘုံတွေကိုမရှောင်နိုင်ရင်အရောအစာကြီးနိုင်ပါတယ်။ယခုပြည်သူလူထုအပေါင်းရဲ့သွေးနဲ့မျက်ရည်တွေကိုငှဲ့ပြီးမိမိတို့ရဲ့အတ္တနဲ့ကိုကျိုးစည်းပွားကိုရှေ့တန်းမတင်ကြဖို့အင်မတန်အရေးကြီးပါတယ်။ဓာတုဟာတော်လန်ရဲ့အတိအမြင်ဖြစ်တယ်လို့နိုင်ငံရေးသတိလည်းဖြစ်ပါတယ်။ငြိမ်းချမ်းခြင်းနဲ့တည်ငြိမ်ခြင်းဟာကိုကျိုးစွန့်အနစ်နာခံမှုအတွက်လူထုကရရှိမဲ့အကျိုးရလဒ်တွေဖြစ်ပါတယ်ဆက်အနာရှင်ရန်တရားအပြည့်အစုံနေကုန်းချုပ်ချိန်မှာပြည်သူလူထုဟာငြိမ်းချမ်းခြင်းလွတ်လပ်ခြင်းရဲ့အနစ်တရားကိုပြည့်ပြည့်ဝဝခံစားရစေဖို့ကျွန်တော်တို့ຫນွေဦးတော်လန်ရဲ့အင်သားစုအားလုံးမှာတာဝန်ရှိကြောင်းပြောကြားလိုပါတယ်တိုင်းဒါပြည်သူလူထုပေါင်းတို့ခင်ဗျာကျွန်တော်တို့ဓာတ်ပြည်နဲ့လူထုဟာနွေဦးတော်လန်ရဲ့အလွန်ကာလကိုဖြတ်တန်ရဖို့နိကလာပြီဖြစ်ပါတယ်။အဲ့ဒီကာလမှာဂျားကာလအတွေ့ကိုပြောင်းရဖြစ်စဉ်ကိုညီညွတ်စွာဝိုင်းဝန်းတည်ဆောက်ပြီးအမခန့်ရှိတဲ့ငိန်ချန်တော်လူပေါင်းလွတ်လပ်တော်လူအဖွဲ့စည်းကိုတည်ဆောက်ချဖို့ဖြစ်ပါတယ်။ဒါအပြင်စစ်ဘေးဒုက္ခနဲ့ကင်းဝေးသောငိန်ချန်တည်ညုံမှုစီကိုကျွန်တော်တို့အားလုံးခေါ်ဆောင်ချစ်တတ်ကြဖို့ဖြစ်ပါတယ်။ယနေ့ပြည်သူလူထုလက်တွေ့တွေ့ကြုံနေရတဲ့ဘေးဒုက္ခတွေဟာအပြီးတိုင်ငြိမ်းအေးစေဖို့လိုပါတယ်။ကျွန်တော်တို့တိုင်းပြည်နဲ့လူအဖွဲ့အစည်းတွင်းမှာပဋိပက္ခဟောင်းတွေကိုချုပ်ငင်းစေပြီးပဋိပက္ခအသက်တွေပေါ်မလာအောင်တက်ဆိုင်ရာတာဝန်ရှိသူအားလုံးဟာစီလုံးညီညွတ်ရေးကိုအမြော်မြင်ရှိရှိသဘောထားကြီးကြီးနဲ့တည်ဆောက်ထားနိုင်ဖို့လူကြောင်းပြောကြရင်နေကုန်ချုပ်ပါတယ်တိုင်းသားပြည်သူလူထုအပေါင်းဘေးဒုက္ခပေါင်းမှငြိမ်းအေးကြပါစေအရေးတော်ပုံ
mucha omi amin.